911.fm အကောင်းဆုံးနဲ့အမြန်ဆုံးဝေဘေးချိန်မှုစနစ် CB Bank တခုတည်းရင်သာရရှိနိုင်ပါသည်စက်တင်ဘာ14ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းလွတ်တော်အစည်းအဝေးမှာရဲပွင့်ပြမေကွန်3ခုကိုလွတ်တော်ကိုယ်စားလှယ်3ယောက်ကမေးမြန်းခဲ့ပြီးမြို့တော်ဝန်ဦးမောင်မောင်စိုးကပြန်လည်ဖြေကြားခဲ့သလိုရန်ကုန်တိုင်းစစ်ချုပ်ဒေါက်ခေတန်းလာက2016စက္ကွန်ဘန်နာနဲ့စစ်စေးတွေ့ရှိချက်အစီရင်ခံစာကိုလွတ်တော်မှာရှင်းလင်းတင်ပြခဲ့ပါရယ်စစ်ချုပ်ရုံးအနေနဲ့စိုးရဌာနအဖွဲ့အစည်းတွေကိုပြစ်တင်ဝေဖန်လိုတဲ့သဘောနဲ့စစ်ဆေးတာမဟုတ်ဘဲတည်ဆဲဘန်နာရေးစီးမင်းစည်းကမ်းတွေနဲ့အညီအမှရွနယ်ပြီးပုံမတိုးတက်ကောင်းမွန်စေလိုတဲ့သဘောနဲ့အပြုသဘောဆောင်စစ်ဆေးတာဖြစ်တယ်လို့ဒေါက်ခင်တလကပြောဆိုခဲ့ပါရယ်ကျန်းမာဘတ်ကငားနဲ့တက်ဆိုင်တော့ကုမ္ပဏီလီမိတက်ဒီ56ဘဏ္ဍာရေးမြင့်ချက်4.3 million 2016စက္ကန့်ဘဏ္ဍာရေးမြင့်ချက်1,092.5 million 2016စက္ကန့်ဘဏ္ဍာရေးမြင့်ချက်1,938.3 million ဖြစ်ပေါ်ခဲ့ပြီးရန်ကုန်မြို့ပြများပြည်သူဒေယူပို့ဆောင်၏များပိုင်ကုမ္ပဏီလီမိတက်သည်2016စက္ကန့်ကိုဖန်တာရင်းနှင့်တွင်ကျပ်25.5 million မြတ်ရရှိတော်လေ2017ခုဖန်တာရင်းနှင့်မှာ603.39 million ရှုံးပေါ်ပေါက်ခဲ့ကြောင်းတွေ့ရှိရပါသည်ကျွန်ုပ်နိုင်ငံဒါကြီးဆွေဖွဲ့ထဲထဲဝင်ရင်းနှီးမြန်မာငွေမှာဖြင့်စောင့်ရနေတော့ YBPC နဲ့ YUPD ကုမ္ပဏီနှစ်ခုတို့လုပ်ငန်းဆောင်ရွက်ချက်များသည့်အများပြည်သူတို့ကစင်ကြင်စီတဲ့ပုံမကောင်းမွန်သောပင်ဆောင်မှုများပြီးနိုင်ပြီးကျုပ်ကစောင့်ရနေရှိတော့ကြောင့်ဆိုရှယ်ဘလော့ဖြင့်ရရှိပါတော့လေရင်းအစ်စ်များအရင်မကြည့်ဘူးကာလာဝေငွေကြီးကျူးမြန်နာရရှိမှုရှိသေးတယ်ဖြစ်ရန်ကုန်တိုင်းဒေသကြီးဆိုရဖက်ရှင်းရင်းမြုပ်နာမှုပေါ့ငွေကြီးကျူးနာရရှိမှုရှိသေးပါရန်ကုန်တိုင်းစစ်ချုပ်ရုံးကစစ်ဆေးရေးလုပ်ငန်းတွေကိုစစ်ဆေးရေးဌာနခွဲ၈ခု KIC စစ်ရုံး၄ရုံးမြို့နယ်စစ်ရုံး42ရုံးနဲ့2019မတ်လကုန်တည်အဖွဲ့အစည်းဖောက်915ဘွဲ့ကိုတော်ဝင်ယူစစ်ဆေးဆောင်ရွက်နေတာဖြစ်ပါတယ်အင်းစိန်အချင်းထောင်မှာလဲသက်မှတ်အရေးအတွက်ထက်အချင်းသားတွေများပြားနေတယ်လို့လဲဒေါ်ခင်သားလာကထောက်ပြခဲ့ပါတယ်ပြည်ထောင်ရေးဝန်ကြီးဌာနအချင်းဦးစီးဌာနအင်းစိန်ဘဟုအချင်းထောင်တွင်အချင်းသားများသက်မှတ်ဥည်တဲ့ဘုံမုံနေခြင်းအင်းစိန်ဘဟုအချင်းထောင်သည်ဘဟုအစ်စ်အချင်းထောင်ဖြစ်သည့်အတွက်အကျဉ်းသားဦးကြီး9000သာထားရှိရန်တမတ်ထားတော့လေစစ်စေးချင်း58.9 million တွင်ချုပ်သား6134ဦးနှင့်ကျဉ်းသား6024ဦးစုစုပေါင်း12158ဦးထားရှိရသည့်အတွက်တမတ်ဦးကြီးတဲ့8158ဦးပုံမူနေပါသည်ကြာမာရေးနှင့်ခြားတော်ဘေးအန္တရာယ်မျိုးမျိုးဖြစ်ပေါ်နိုင်ပါသဖြင့်တင့်တင့်မြတ်တာသည်ကျင်းသာဦးဖြင့်ထိမ့်တင့်ထားရှိနိုင်တဲ့စီစဉ်ဆောင်ရွက်ရလိုအပ်ပါသည်။ဝန်တိုင်းအာမ603ခုတာရှိသည့်တွင်ဝန်တိုင်းအာနှင့်ကျင်းသာချိုးက1ချိုး20ဖြစ်နေသည့်တွင်တပ်ပချိုး1ချိုး30ပဲပုံမူနေကြောင်းတွေ့ရှိရပါသည်။